ငါးပစုံကဏ္ဍကနေတတ်မှတ်ထားတဲ့တင်ပို့ငွေရရှိအောင်ဆောင်ရွက်ဖို့ဆိုရင်တန်ဖိုးမြင့်ထုတ်ကုန်တွေပုံမှုတိုးထုတ်ဖို့လိုအပ်တယ်လို့မြန်မာနိုင်ငံငါးလုံငန်းအဖွဲ့ချုပ်ကပြောပါတယ်ဒီသတင်းကိုပြဖို့အောင်ကတင်ဆက်ပေးထားပါရရှင်။ ဒီမှာနိုင်ငံမှာနှစ်နှစ်အတွင်း9%တင်ပို့မှုကနေဒေါ်လာ3ဘီလီယံရဖို့အစိုးရကစီစဉ်ဆောင်ရွက်နေကြောင်းပြီးခဲ့တဲ့လက၁ဘီလီယံမွေးမြူရေးပြည်ထောင်စုဝန်ကြီးကပြောဆိုခဲ့တယ်လို့မြန်မာနိုင်ငံ၅လုံငန်းအဖွဲ့ချုပ်ကပြောပါတယ်။ပြည်ပအို၅%တင်ပို့မှုဟာလက်ရှိမှာတော့ကုန်အကျန်းထည့်လောက်သာတင်ပို့နိုင်တာကြောင့်ငွေကြေးတန်ဖိုးနည်းနေပြီးတတ်မှတ်ထားတဲ့တင်ပို့ငွေရရှိအောင်ဆောင
ပါမိရမယ်အဲ့အစည်းလိုက်ကိုသွားပြီးတော့သွားရောက်လိုက်တာပေါ့သွားရောက်လိုက်တဲ့အခါကျတော့ကျွန်တော်တို့ဟိုဘက်မှာဟိုငါကတော့အကြီးပေးစိုက်မျိုးစုံပါသွားတာပေါ့ဟိုဘယ်ဦးသားလဲမျိုးစုံပါတော့ဈေးမရအောင်ပေါ့နော်အဲ့လိုမျိုးရှိတာလဲသွားတွေ့ရတယ်နောက်တစ်ဖက်ကဒီပြည်တွင်းကွန်တိန်နာကဒီပင်မောလိုင်းနေနဲ့ဒီပြည်တွင်းကနေပြီးတော့နိုင်ငံတကာတင်ပို့တဲ့လိုင်းဒီမှာလဲကုန်ရမ်းအဆင်တော့ပ
တော့ကျွန်တော်တို့ကနည်းတဲ့သဘောရှိတယ်။အဲအဲ့ဒီအပိုင်းကကျွန်တော်တို့ရဲ့ဒီအားနဲ့ချက်ပေါ့နော်ဒါတစ်ခုပေါ့။အဲ့တော့အဲ့ဒီအပိုင်းကကျွန်တော်တို့ကထုတ်လုပ်မှုဘိုင်းရတယ်တိုးတက်အောင်လုပ်ရမယ့်ဘိုင်းရှိတယ်။အဲ့ဒီတိုးလာတဲ့ထုတ်လုပ်မှုကိုနိုင်ငံခြားပို့ဖို့တိုးပြီးတော့ကြိုးစားတဲ့နေရာမှာလေအဲ့ဒီတန်ဖိုးမြင့်ပစ္စည်းဖြစ်အောင်လုပ်ပါမှာပေါ့နော်။တန်ဖိုးရတဲ့ပစ္စည်းဖြစ်အောင်လုပ်အဲ့ဒါဆိုဝေပူရမယ်အလုပ်တွေပူရမယ်ပေါ့နော်။ဘာပဲဆိုကဏ္ဍဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ဖို့ဆိုရင်အစိုးရအနေနဲ့မွေးမြူရေးကဏ္ဍအတွက်ညီရာတွေငှားရမ်းပေးဖို့လိုအပ်သလိုအစိုးရနေရာတွေအတွက်လမ်းမဆက်သွယ်ရေးနဲ့လျှက်စင်ပြီးရရှိအောင်ဆောင်ရွက်ပေးသင့်တယ်လို့ဆိုပါတယ်။ဒါအပြင်ယင်းနှိမ့်မြှုပ်နှံမှုလိုအပ်ချက်နဲ့နိုင်ငံတကာဈေးကွက်ကိုမဖြစ်မနေဖော်ဆောင်ပေးရမယ်လို့ဆိုပါတယ်။အဓိကညီပညာတိုးတက်ဖို့နဲ့ထုတ်လုပ်မှုမြင်မှာဖို့လိုအပ်ချက်ကအရင်းကြီးပဲ။အဲ့ဒီလိုအပ်တဲ့အရင်းကြီးကိုအစိုးရအနေနဲ့ဘယ်လိုပံ့ပိုးပေးနိုင်မလဲ။ဟာအစိုးရကပဲချင်းဝေနဲ့ပံ့ပိုးပေးနိုင်မလား။ဟာအစိုးရကအာရမုံဝင်လဲနေတယ်အစိုးရဒီမှာလဲဒီလိုဟာဒီချပေးနိုင်တဲ့အရင်းကြီးနေနေတယ်ဆိုခဲ့လို့ရှိရင်အစိုးရကဘန်စနစ်ကိုဒီထဲမှာထည့်ပြီးသုံးအောင်ပါပေါ့နော်ဘန်စနစ်နဲ့ဒါကိုချိခဲ့ရမယ်လိုအပ်တဲ့ငွေကိုနောက်နိုင်ငံတကာကချင်းဝေရရအောင်ပေါ့အစိုးရဘက်ကလုပ်ပြရမှာပေါ့နော်ဒါလိုတယ်အစိုးရလုပ်ပြရမယ်ဟာအခုနှစ်အတွင်း၅ပစုံကဏ္ဍကနေမက်ထရစ်တန်6သိန်းနီးပါးပို့နိုင်ခဲ့ပြီးတန်ဖိုးအပြင်ဒေါ်လာ920တန်နီးပါးရရှိခဲ့တယ်လို့ငါးလုပ်ငန်းဖွဲ့ချုပ်ကပြောပါတယ်။ပြည်တွင်းရဲ့ငါးပစုံတွေကိုတော့တရုတ်၊ဂျပန်၊ကိုရီးယားနဲ့ဩစတြေးလျစတဲ့နိုင်ငံတွေကိုအဓိကတင်ပို့နေရပါတယ်။ကျွန်တော်ကတော့ပြည့်ဖုံးအောင်ပါခင်ဗျာ။